ตมังเกวยิปะนะกุโสยะเอระนะมะติกะวะยิโรตะคารมะมะตะกุยาติหะปะเนปวยบาบวนตะกุยาติหะปะเนปวยนะมะติกะดาวินังมะโนมินะตาจิตุสะเสระเตนกัตตะนะกุปวยตะนิดาวินังสิมวยบาบวนตะกุยาติหะปะเนปวยนะมะติกะดาวินังมะโนมินะตาจิตุสะเสระเตนกัตตะนะกุปวยตะนิดาวินังสิมวยบาบวนตะกุยาติหะปะเนปวยนะมะติกะดาวินังมะโนมินะตาจิตุสะเสระเตนกัตตะนะกุปวยตะนิดาวินังสิมวยบาบวนตะกุยาติหะปะเนปวยนะมะติกะดาวินังมะโนมินะตาจิตุสะเสระเตนกัตตะนะกุปวยตะนิดาวินังสิมว
ตัวเองก็ไม่ได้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 ตั
မြစ်ရှင်းဘွယ်တဲ့ပတ်သက်တဲ့အကြောင်းအရာပြောနေတာမြတ်စွာဘုရားရဲ့ဘုံတော်ကတော့သဘာဝတဘူတော်အာနာတော်ကြီးမားကိုပြောနေကြတာဩအဲ့ဒါမျိုးတော့ငါတို့အာနာလို့ထင်တာမဟုတ်ဘူးတဲ့ငါဘုရားဖြစ်မှာပါမအစွမ်းကြောင့်ဖြစ်တာမဟုတ်ဘူးဟိုးတစ်ချိန်ကငါဘုရားပါဏိတိနုရင်္ကာရသင်္ခပုံနာဖြစ်ခဲ့တော့ငါငါဟာမဖြစ်စတဲ့ကုသိုလ်ပြုခဲ့တယ်အဲ့ဒီကုသိုလ်ရဲ့ပုံရိပ်ထင်တာကုသိုလ်ကအကြောင်းပေါ့ဟိုအကျိုးပေါ့မှန်လားကုသိုလ်ရဲ့ပုံရိပ်ထင်တာအဲ့ဒါနဲ့သံဃာတော်များကမလဘတိုက်တိစကြောင့်ပြန်ပြောင်းဟောပြအမှုအားသမီးတော်မှာအတိကေတ္တသီလယသင်္ခောနာမပြမနောဟောတိလို့အတိတ်ဆောင်းတော်မူတယ်အတိတ်ဝိစွာရှိခါတော့ဟာပါရဏတိပိဗျမနာမေမေပြုတဲ့အချက်ဧတုဂေါရဏဘုရားတော်မှာတက္ကသိုလ်မြို့တော်မှာသင်္ခအမည်နဲ့ပုံနာဖြစ်လာတဲ့သင်္ခပုံနာဘာလို့လဲသင်္ခပုံနာအဲဒီမှာလေရေရောက်တဲ့အခါကျတော့အိမ်တော်ကျတော့သာလိတရားဖွားများတယ်သူတိမပြောသူတိမသူတိမဆိုတာကပါဠိတကအဲ့ဒီရဲ့အနက်ကရွှေသင်ဆိုတဲ့အနက်ကိုလည်းထွက်နိုင်လို့ဘုရားအရောင်းတော်သင်္ခါဘုံနာကြီးရဲ့သူ့ရဲ့သားလေးကိုမောင်ရွှေရှင်လို့နာမည်ပေးလိုက်တယ်။ဘာလို့လဲ?မောင်ရွှေရှင်။ဒီနတ်သားတရားမင်းရဲ့သားလေး။အဲဒီသင်္ခါဘုံနာကြီးရဲ့သားလေးရတယ်။ခန္ဓာကိုယ်နဲ့တည်းမြန်လို့မြတ်ခန္ဓာတာလက်တာခြေတာနဲ့အိမတာမှတင့်နေတဲ့တရားမင်းရဲ့သားနဲ့တူတယ်ဆိုပြီးသူ့ဒီမှာဓမ္မလို့မောင်ရွှေရှင်ဆက်ချမဲ့ရေရောက်ကြတော့အဲ့လိုရောက်တဲ့အခါကျတော့မှတဲ့ဖာကြီးကျွန်တော်ပညာသင်ကြားလို့ပါလေ။အေးအဲ့ဒါဒီခေတ်ပြီးပါကရတဲ့မျိုးဆိုတဲ့မျိုးငောက်တဲ့ပုံနဲ့သူကြောင်းထားရတာသူကသူကြောင်းသင်ရင်လည်းပညာလည်းရှာ။အဲ့ဒါကြောင့်အခုဒီမှာကျတော့မှပြောတဲ့သာပညာသင်ရင်လည်းဗာလဲကမင်းတယောက်နဲ့မင်းလုတ်တာဘဝလို့လား။ငါသားတယောက်လုတ်ကိုက်ပြီးမှမဟုတ်ဘူးပြီ။အမင်းလည်းဒီတိုင်းနေမှာမဟုတ်ဘူး။ကျွန်တော်လည်းဒီတိုင်းနေမှာအမေအုံမင်းမစားရှိရကကျွန်တော်အတတ်ပညာမရှိရင်အဖေကိုဘာနဲ့လုပ်ပြမလဲကျွန်တော်အတတ်ပညာမရှိရင်အဖေကိုဘာနဲ့ကုသမလဲဘယ်လိုရှောက်ရှောက်မလဲထိမ့်သိမလဲမလိမ္မာဘူးလားအိမ်ကတတ္တဝါလေးတွေနဲ့တော့မကွာဘူးလားဆက်လို့ကွာမှန်းနေလေလိမ္မာလို့ဗျာတပည့်ကောင်ဆရာကောင်ဒါသမီးမကောင်ဒီပါပါဘူးရှင်ဘာမောတန်တွယ်ကြီးတတိကြီးပေါ့မှန်လားဒီအဲ့ဒါပဲဗျာအဲ့ဒါသူတကာတော့ဘာလို့တတိထား gain ရှိပြီခုတော့နိုင်ငံလိုက်တာဩကောင်းပါပြီဗျာကောင်းပါပြီဗျာအဖေကိုတလက်ပြင်နေတဲ့တဲ့ဘာရဏတိပြီမှာအဖေနဲ့ကြောင်းနေပဲရှိဖေတို့ကတော့တညာနေတော့အတင်လာတာပေါ့ကွာသူကတော့ကြောင်းရှာလုပ်နေတာပေါ့အဲ့ဒါအဖေနာမည်ပြောလာတာမင်းသိပေးလိုက်အဲ့ဒါနဲ့အနဲ့ဇတ်တော်အထူးကြီးမှာတခြားဟလားဗာရဏတိတို့ဟလားဘုန်းကြီးတို့ဝိသာဒီတို့ဘာတို့ညာတော့တက္ကသိုလ်ကိုသွားပညာသင်ရအခုကတက္ကသိုလ်ပြည်ကဗာရဏတိကိုသွားပညာသင်ရအဲ့ဒီမှာတခါကျဖားကြီးလုံလိုက်တော့ဗာလီမောင်ရွှေတင်သွားအဲ့ဒီဆရာထံသွားပြီးတော့အဲဆရာနဲ့ကျွန်တော်ပညာသင်မယ်ဘုရားတို့ကျွန်တော်ဥဒ္ဒေခရဲ့ပါမင်းကမလို့ဒီလိုအဖေက
ဥရောရဲ့အကြောင်းသိပါတယ်နာမည်မှမပြောဘူးအဲ့ဒါနဲ့တတိထားရဒုတိယကအမတ်ရည်ရတဲ့ခန္ဓာငယ်ကိုငြိမ်းရမယ်တပည့်တော်ဗေဒနာဟောကြည့်ပြီးညော်ကြည့်ပြီးဥဖေးရတယ်လို့ဘုန်းကြီးရှောက်ဒါမှမရှောက်ကြည့်တော့မှများဒုဒကနာမရိရှင်းအောင်ပါပါတယ်ပြုပါမယ်ဟုတ်လားဒကာမောင်တို့ဒကာမမိညာတို့တတိမောင်တို့မိညာဒကာလာသုံးတာအခုတော့မောကြီးပေါ်များဟုတ်လားအေးဦးရီတော်ရီနဲ့တခါနဲ့နောက်ကဗာလိညာရီလက်တာမလို့ကောင်းဘူးဒါကြောင့်မို့အဖေကဆရာနာမပြပါလေဒါပဲနာမကောင်းမပြောဘူးအဲ့ဒီကျမ်းစာမှာဗရကိနာဓိဝသေနာမတေဝါစေတုမာတဝိဟာငါတကယ်လေးသာနေကောင်းရတာကြွေးပြီးရောမှအဲ့ဒါဤလူရလူသာမင်းရင်သုံးပုံနဲ့ပြလိုက်မောင်ရွှေတေလေးရတဲ့လူလူချင်းချင်းသိနေခုနှစ်ရက်တပတ်ခုနှစ်ရက်တပတ်အခုတို့လေးကခုနှစ်ရက်မှနှစ်ရက်ကြောင်းပဲစနေနေ့အလကားပိတ်တာကငါးရက်တာသင်ပြီးတာပြင်ရတယ်ပြန်ပြီးတော့ရှင်းသားနိုင်တာတွေးခေါ်နိုင်အောင်လို့မရလားအခုတော့သောင်းကြံလေးရတွေ့ထားတဲ့ဟဲ့တွေ့အိတ်ရတနေ့လာဒီတရားမင်းတတ်လိုက်ကြမပြင်ရလားအဲ့ဒါလည်းဘုရားကမပြောဘူးမပြောတော့ပါဘူး sorry ပဲ sorry ပြောတော့ချစ်ချင်လို့ဖြစ်ပါတော့ဟုတ်လားအဲ့ဒါအဲ့အခုမောင်ရွှေတေလေးကခွန်နိုင်တဲ့သင်တဲ့ဟဲ့ပြင်ရဥက္ကုံးလေးရောက်လာပြန်ပြီးတော့ဘယ်လိုဘယ်လိုဘယ်လိုစဉ်းစားဘယ်လိုဘယ်လိုစဉ်းစားဟဲ့တုတ္တရာကအနစ်ချုပ်လိုက်တော့လင်းကွာမြေကွာနွားပြောက်ကျွေးပြောက်ရှာတဲ့ဟာပါလားငါမဘူးမနာမသိတဲ့ပညာလူရှင်နာဒါနဲ့နောက်ဆုံးဖွင့်တော့မေ့တယ်ဆရာဆရာတတ်တဲ့ပညာဒါအကုန်မနာအာငါတဏှိအသားမမေ့ငါဆရာကမချောင်ပုံတင်တာဒါဖြင့်ဆရာမဘူးမနာမသိတဲ့ပညာသိတယ်လို့ရှိတာရှိတာဘောကွာဟောရရင်မြောက်ရသွားဣတိပတနာမိဂရာဟုဆိုတဲ့နေရာအဲအရာနဲ့တိတိပဒနာတိတိယံယတိယံပဒနာကြ။ကျန်တဲ့တဘောပင်ရင်ရှိတဲ့ပုဂ္ဂိုလ်တွေကမြို့ရွာဆွမ်းနာလာမယ်ဆိုတော့တဘောနဲ့လာပြီးတော့အဲ့ဒီနေရာကိုကြ။ပြီးတော့မှသင်္ဃာယုံပြီးတော့မိဘကကြွလာတယ်။လူတွေရှိတဘောမများ။အခုကတဘောပြမှကြိုက်တာမဟုတ်လား။တဘောပြမှကြိုက်တာငါသူရိုတွေအထောက်တွေကဘုရားပဲအနေနဲ့ဟာအိုင်လာနေတဲ့ဟောဖိုင်းထားတယ်လေ။အနည်းကတော့ဝင်အနာငယ်ဒီဘယ်ကရမဆွေးခံသေးရောချင်တော့အဲ့ဒီအဲ့ဒီမှာပါလို့ခေါ်တာသူ့သူလီတွေကအများကြီးလွတ်တာလွတ်တာတော့အဲ့ဒီကထားပြီးတော့ဘောတော်နဲ့လာတာဘယ်ရောကဘယ်မျိုးကသူတွေသူလမ်းပါဖြစ်ခဲ့ပြီးတရင်ကရောက်ပြီအဲ့ဒီမှာအနာကြီးတွေ့နိုင်တယ်ပြီးတော့တပည့်တော်ဘုရားနဲ့လိုင်းစင်သွင်းရပါဗျာအနည်းတော့နေလမ်းသားပြတ်တယ်လို့ဟာတိကျတော့ဟောမှာကြည့်တာတိကျတယ်ကြည့်လားဒီမှာတော့ထောက်ထောက်ရလို့ပြရတာဒါမှမဟုတ်ဒုပိတာတကူလို့ထင်တာဒါကြောင့်ဖြူစရာတော့အဲ့ဒီအတန်နဲ့လောက်ကြိမ်မသားတာခံကောင်းနေမှတ်တာဟမ်အေးအဲ့ဒါအများကြီးပဲတကယ်မှသူလီတွေဒဏ္ဍာနေတရှိုးတွေပဲသူပြီးလောက်ရဒါဆိုပဲဒုပိတာကဟုတ်ချင်နေရတာအဲ့ဒါကြောင့်အမှန်မှန်ရည်ရည်ဖြစ်တယ်ဂိုင်းတော်ပါပြီပြိတ္တာကြီးအဲ့ဒါနဲ့အခုပိစိကဗုဒ္ဓသာသာလူမြင်အောင်သူတို့တို့ပြောကြရမှာမတော်ဘူးအဲဒါကြောင့်တော်ရင်မြင်တဲ့မှာကြအဲ့ဒီနေရာသင်္ကန်းရုပ်တစ်ပိတ်တိုင်းဒီလိုမှယူယူပုဂ္ဂိုလ်ကိုတော့ချီရှင်ရှောက်လို့ဆုံးလာပါအဲ့ဒီမှာဟောတဲ့မင်းတို့ရင်တဲ့ဘုဟုမနာမတိတဲ့ပြညာရနိုင်မယ်ကောင်းပါပြီဆရာဆိုပြီးတော့မှတပါးနဲ့သွားအဲ့ဒီအရှင်ပစ္စည်းကဟုတ်တာတပည့်ဘယ်သူတွေပါလိုက်ပစ္စည်းကဟုတ်တာเอเชียปิสิกะพุทธาตะเวยะบะดูรีบาลัยศีลปิสิกะพุทธาตะเวยะบะบะโลถะเมราศีลมะบาลัยโหราปิสิกะพุทธาเนซุบิโดเมียวไลโดเอ้อละจังโมโลบะดูรีเลนะถะเมราเอรี่ศีลปิสิกะพุทธาเนยอดมาหาบาอะศีลเมหาโหเดตะบิโดตั้งจิตมะโหมนามะเตเรปัญญาติละไอ้นี่ติละบ่ဒီတပည့်တော်သိပေးပါလားဟင်ဒီလိုလည်းမသိနိုင်ဘူးမာသုဘသတင်တော်ဘုမသိပေးနိုင်တယ်ကြီးသာသနာတော်ထဲဝခန့်ညာအောင်တဏှာရည်အတွက်တို့အောင်ဆိုပြီးတော့ပြုလုပ်တော့မူကြတာမှန်ရလားမှန်ပါဗျာတပည့်သာသနာနေကောင်းတာများရင်ကောင်းပါဘုရားဒီအဲ့တော့သူထောက်ပညာပြုစုရအောင်သဘောပါဘာလို့ဟုတ်ပါပြီ။ဒီထောက်ပညာပြုပြကြဟောသံဃာတော်တွေပြောအောင်လို့ကြဟော။မှန်ပါဗျာ။အ
အခုလိုတန်ခါးကြီးတန်ခါးမှာတက်ရှိနေဆိုတာတချိန်ရောအာဟာရကချင်းရည်မှလေးတရားမြန်မာနေရရှင်ပြုရဟာဟာဟိုကလည်းတကောင်းမပလီနေတာဒါပေမဲ့သူကရှင်ရည်ရည်နဲ့အိမ်တော်မှရှိတာမှမရှိဘူးအဲ့လိုနဲ့နေမှမရတော့တချိန်ချောင်းပေါက်ပြတ်သင်္ဟာလက်တော်ဝါတော့သင်္ဟာစုပ်ကလေးတွေ့အဲ့ဒါခါလေးကြာတော့ဆက်ပြန်နေပို့ချော ပေါ်ရပြီးတော့ကောင်းကြီးလေးလက်တဆုပ်ကိုအယုတ်ကြီးတဲ့ဘွယ်ပြအောင်လို့ခေါင်းရထားမနဲ့ဆုံးခြံဆက်ကဟိုသားကိုရင်လေးသဘောပေါက်ဗျာနေဆုံးကညာဒီဒီကအဲ့လိုနဲ့ပြည်ကြီးနဲ့တင်လိုက်တာသေတော့နတ်ပြည်ရောက်သေးတယ်သေတော့ပဲရောက်နတ်ပြည်ရောက်ပါတယ်တဏှာရှိခေါ့ခေါ့ပါကောင်းယူယူကိုကြီးပါပါလေး ကောင်းယူယူကိုကြီးထူတာပူဇော်တာတော့အကျိုးမများဘူးလားဒါလေးကိုလည်းဘုန်းကြီးတို့ပြိတ္တာအတိရှိရပါသေးတယ်တဏှာတော်ကြီးပြုတ်တဲ့အောင်စီပင်အောင်ပြောအောင်မှန်ရလားမှန်ပါပါဘာကြောင့်လဲကိုယ်တဏှာတော့ထားနိုင်ဘူးထားနိုင်တဲ့ပုဂ္ဂိုလ်တွေအပြည့်အမှန်ပြုရမှာဒါတော့ထုံးတာပဲအဘုန်းကြီးတို့ရှင်းပြလိုက်တယ်ဘုရားဟုတ်လားဒါကလည်းဘုတော်ကြီးနေမဲ့ရှင်းတတ်တယ်ဘုရားအမြဲတမ်းမေတ္တာကိုလမ်
ถ้าพ่ออยู่กาจ่อช่องลงตัวพี่แล้วไถ่ตะนะพ่ออยู่จุบอยู่ล่ะลูกช้างก้องลงมาบ่พอเนี่ยอ่ะเอ้อรู้ไอ้เจตสิกาพ่ออยู่ช่องตีล่ะอ่ะเอ้อะล่ะเนี่ยเอ้อน่ะจะไปได้อีเอ้อน่ะเต็นนั้นหวมมาปัญญาติมีในในด้วยโอ้ปัญญาน่ะเนี่ยพาไม่จนรู้มั้ยตะบี้ลงมาอะล่ะปุญญาปิวะนี่ไปแล้วขี้เปียวๆอยู่พุทธบาลขี้เปียวไล่ไปปัญญารู้จริงรู้ ဒီကနာဒေါဒမယမီဒီတိယကနာပုံနာလူညွန်းတရားတော်အလွာသည်အကြီးအငယ်အထီးအမအပြုအဟုတခုလက်တည်းမှာမဆုံးမှာပြုကြီးဖြစ်ဖြစ်ခံစားမှုတရားရှိတယ်ခံစားမှုတရားအဲဒုက္ခသာမရှင်မြတ်တိတဲ့အရှင်တွေ့ရင်မြင်မှုမဖြစ်ဘူးလားအဲ့ဒီမြင်မှုဖြစ်တော့အရှင်အယောင်ဆုံးအထယ်ဆုံးပုံသာသာနဲ့တရားတုံညာပဲကိုယ်ခံစားမှုရှိတဲ့အတိုင်းအဲ့တော့ဘာမကလက်တက်ကအကြောင်းကြီးပြောပါရောက်ပြဆွတ်ကျယ်ပေးရင်လေ ကိုယ်ရောက်ကြဘယ်တော့ပိပိအကြီးပေးတဲ့ယူခဲ့တာပဲဒီမောင်ကသူ့ဘဝတော့ဝါလို့ရသေးတယ်အရှင်မရသူတွေတော့အရှင်မမိမ့်မလုံးပြန်ပေးပြီဆိုရင်တော့အခုရောက်နေအချင်းအချင်းချင်းဟိုရောက်နေလည်းချင်းချင်းဒီရောက်နေလည်းဒီတော့ဟာကလန်တိုက်ကြားနိုင်တယ်ပဲအဲ့ဒါဝေဒနာသယုတ်ပြခံစားမှုရှိတယ်ပါပါလေခံစားမှုဒါကြောင့်ယူနေတာဒီအနေလေးမှအရာလေးမှာပတ်နေလေးမှာဂျီလေးမှာရေစိုးလေးမှာဆိုတော့အဲ့ဒါခံစားမှု
ဒီအဲ့လိုဆိုပြီးတော့စိတ်ဖြစ်တိုင်းနဲ့စိတ်တွေဘာလို့ရမလဲရှင်မယမေစိတ်အမှုအယားစိတ်အမှုအယားရှင်တိုင်းမှာရှင်တိုင်းမှာဘာဖြစ်ရပြီဘာဖြစ်ရဘောတရားဘောတရားချက်ပေါ်ညာချက်ပေါ်ညာအိဋ္ဌမယမိအိဋ္ဌမယအဲ့ဒီကာယဝိညာဉ်စိတ်ကကျွေးနာမှာတပြတ်ဟောတဲ့အတွက်အဲ့ဒီကတော့ဗာလဲဥမာနဂုတော့
Tadi kak, oh tuan deh, anak tuan ini ngah orang diwarna. Kami sanda diwarna, pada lembut. Tadi kami sanda diwarna sudah. Jauh dari tuan, minggu ayi, hari bawa suanani. Enak diwarna sudah kembali. Awan aku tu zaman, boh macam dunia ni mandang apa diwarna. Niyurana pekani jaya, bhavana kudu, jangudu, mekudu, pokudu, nekvangu maya abdala, pale. Niyurana, niyurana pali jaya, pamanu atta anchi appe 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 akwa nausya. Era, pale. Niyurana, eno kami sanda, niyurana, tapa padahi kudu dasira bijabure no. Nawa ayin kamu mimim nyamu namun selamu titi mudujiya nyamu, pale. Kami sanda, niyurana. Nau piah bahasa diwarna sejuk sejuk, lomjanya terdapat kerajaan yang rendah piah. Era piah bahasa diwarna. Eri piah bahasa mana diwarna sijda sijen, sama buah ra. Piah bu biro, orang tak kekurangan diwarna. Piah mana buana kasih sijen sejamadi suji meyak terbawa, daniya meriah buliah meyak biro mana? Tina beda diwarna, tina bukan beda bukan macam. Adi time ini ni lepas dia apa mana? Si rumah adu. Dengar adu, esok hari ni mana minyak dia? Dia apa dia apa? Punya orang sana cemen, punya apa dia? Sana cemen orang. Enak dia dia kali yang banyak makanan. Tiada punya bang. Tiang ini sana si mesuah. Eh cengah ni ini nara lagi. Sana si mesuah. Eh enak dia dia dah. Eh dia punya mana mienya aku. Nada aku bising kekaga. Yang mana punya tu? Yang mana? Yang mana punya? Tanah kuat tu bang. Pecah tu. Enak dia nama dia mah. Kau nama ni itu lama, lama mau sekarang membibi itu lama, lama mau kau nak mencili itu lama. Cita di sini, ya punya orang ini, kerja keluarga keluarga, di mana keluarga, apa keluarga, dah ni. Maya, era ni mana nak apa? Era ni mana nak apa? Sini dia apa? Eh dia ni apa? Kami jangan ni mana nak. Mimu jamu namu samu tirimu jalimu lulara sechelahe Nidra lo jenjwe mite alimba chaude Piyara Dwaranganga mabya Kutumyaru liya chwe yutara Eri chwe majira miya Yala taongla gurumadhi kubai hoyala Bama jiri Eri chwe achinji majin ayyena Aduh, kami ada mana? Oh, sanjaya sama wajah mau bincang dengan buat ciri. Ayene, aduh kami ada. Kenapa? Eri kami sana diwarna, orang bimunjang, orang tamu, lucu muncul ayene. Cui di dalam bola, cui rumian yang sih lain macam dari awal pun ada awal, buat bincang dengan lo. Eri kami sana diwarna, aku ni dah. Oh, pengin dari tu. Di ni nanti aku baru. Di ni dah dekat zaman tu pihak mayat. Hei, di ni mana? Mana mana? Di mana? Eh, nanti orang lain di dalam mana? Hei, aku pihak ni dah tadi bilang di bawah. Nauso, dama, nubatana. Tadi bilang ayah, ayah kami telah jawablah cara dia dia. Dama nubatana, siapa ni beli nala lagi bah? Enak, ni pun ada. Yang mau tuan itu boleh tu. Pali ini nih, ututima, biar. Ututima. Eh ututima, itu apa? Jadi kalau orang yang tadi bilang lima tiga, itu orang yang ada ni biar dia kulur semua lagi. Toto, ututima korai, sinya kelihatan. Raji raji wa, sinya biwi mama jami bibile. Tadi tapi dah. Siap juga mama yang memilih betul kamore, lihat tak mau bayar sudah ambil cerita, lihat kata rendi nanya betul kamore yang tu, bahu ni kau bama tu, aku siram mulai dari. Tudi maat leh hangal ya,
ပစ္စေကဘုရားတို့ဟောကြားတဲ့တတိပဋ္ဌာန်အတိုင်းရှင်းလိုက်တော့ပစ္စေကဘုရားတဆူဖြစ်တော်မူတယ်။ဘာဖြစ်လဲ။အေးအွယ်လေးကလည်းလေးပေါ့။အဲ့တော့ဗာရဏတိဒီပိသားရဟာအာဝရိယဒုက္ခသောရောက်လို့ဟေးတတိသာကဒုမိမလာပြီးတော့ပစ္စေကဘုရားဖြစ်တာတို့ဘုသောတိုင်းတို့ခုတိုင်းတို့ဆိုပြီးတော့အာဓုမန်နဲ့ဘုသောလိုက်ကြ။ဒါပေမဲ့လည်းသောအပယုကသောတတိကသာ ကမ္မတ္တကဒ္ဒနာစီရာသေဝပရိနိဗ္ဗာယီသောတောသူတိမဟုဝဲတောသာတိပိဋကဗုဒ္ဓအရှင်မြတ်ကလေးသည်အပယုကသောတဏိကသာသက်တို့ခြင်းကိုဖြစ်စေတတ်သောကမ္မတ္တအနန္တိပါဒံကိုကဒ္ဒနာပြုခဲ့လေသောကြောင့် นาศีราเทวาရှင်ปิฏฐกพุทธะภิเวมัจจามิมิเปนะปรินิพพานีขันธะจะชုံยิ่งเวปรินิพพานีเกยเวสันโนปรีตะติสาธุสาธุสาธุตุเตมะปิฏฐกพุทธะนี้บาเพียงต่อไปนะปรินิพพานีมาสันนะโจราเตียนโนมูลาเตียนมาไว้ปรีตะติ အဲ့ဒီကျမ်းမှာဗာရဏတိပိသူပိသားမြေကဟာဘုလိုမအားမရသေးဘူး။ဒီနိဗ္ဗာန်ဝင်သောသောကြောင့်မပြောလာရဲ့လို့ဓာတုယောသာကေသဝနာယံမြာသမာကမသရာပုံညာဝေရုံလာယပတ္တပိတိဇနာတုပ။ဇနာဗာရဏတိတာယာစီတိနေပြီတော့သာတို့မြတ်တို့သည် ဓာတုယောဇာမနကုသဗေအရှင်ဘေသောဖြူဝေသောသူတိမပိတိကဗုဒ္ဓိတတ်တော်တို့ကိုဂေတဝနာသတ္တုတ္တိမတ္တပင်ရှိကခကုဝေဓမဟေယေလိုညုနေသောအံစာရေတဝန္တကဂုဇသုံးရေအညာမညာချင်းချင်းသမာဂမကိုယောစယောညီညွတ်တိုင်းမြင်တော်ကြကုန်ရေနဂရတဝါရေ အမြာပြီးသူတာရွေဘုသောမချောဘုဘောထင်ရှားမြို့ရကလိုက်ဓမ္မညာပေါ့ညာလံပစ္စယရှင်တဲ့ပန်းချူအုပ်ထွက်လို့နတ်တေလူရှိမကြီးနိုင်တဲ့အန္တိဝေဒီရောပထမေနိနိုင်ရနဲ့နိဗ္ဗာန်ကိုဤသာသာဆူတောင်းရွေရှုပေါင်းအပ်ပြီးသူအများတို့ ดีถาผู้เวญญาณนี้ก็ได้ดีดีมาเป็นกับพระพุทธเจ้าได้ฉันทานแล้วอรณติปิปิดาเลยก็เอ้าน้อมเนี่ยอยู่ล้างก็ไม่ทิ้งอยู่จ้วยน่ะอายุฐัตติโกธรรมนะตื้นไปแล้วบารณตีมิ้วตะบาวะมาไผ่าเตเลยพอ ပါတယ်ရေငယ်မွေသူကမွေရခသူကအူချတဲ့သူကတဲ့အာပြိသူပိသားမြာအာဓုမန္တဆေနမထာဝရကုကိုပွားရအောင်ဆိုပြီးတော့မှစီတီကြတယ်အဲ့ဒီတော့တက္ကသိုလ်မှာသူရှိတေခါဘုံနာသူရှိတေခါဘုံနာအဲဒါလူတော့ခံပြီးတော့ပေါ့ဗျာဘုရားကတော့ဖတ်ပြီးပေါ့ အဲ့ဒီကံကြီးတဲ့သင်္ကပ္ပဏ္ဏကလည်းဩမာသာတိသွားလိုက်တယ်လူမလားသာမေယအထောင်းပွားဝင်တယ်ရေးတယ်ဘယ်လိုရှိတယ်ဆိုတာမသိရပါလားနွမ်းလိုက်ပါပြီးတော့တယ်လေသာတိအချင်းကြီးတရိယာတော့မှာကိုင်းအဲ့ဒါသာသာတိသွားမလို့ဟင်ရှင်မြသားကြီးဒေဒီပြောလို့ရှင်မြသားကြီးတို့ကအာဘာယူတင်ကအူယူတင်ကမောင်ရွှေတင်ကလေးအနန္တပြုတ်ပြီးပြီအလဲပေါ်ခဲ့ပါဗျာ အဲ့ပေါ်ပါဂျမလူနဲ့မတွေ့ရတာကြာပြီးရှင်ပြပြပြပေါ့မှားလိုက်ကြခေါင်းပြီးခေါင်းပြီးသမီးတော့ခေါင်းဝင်ပြီးပေါ့ခြေလေးပုံမှန်ခြေလွယ်ကလေးလွယ်ပြီးတော့ဟာဝိုင်းလေးခြေလေးနဲ့ပုံပြသွားအဲ့လိုသွားတော့တက္ကသူကနေပြီးတော့ဘယ်ရောက်ပါလဲဗာရဏတိပီအဲ့ဒါဘုရားကြီးရောက်ဘူးတဲ့လူတွေမှန်လို့သိနိုင်ပါလေ အဲ့ဒီဘာရဏတိပြောက်တော့ဟာဖွေးမွေးလုံနေတာပဲဖရာတည်နေလိုက်ရအဲ့တော့ဥသိခါကစေသာတလုံးများတဲ့လူတွေတဲ့ငါသာသိတဲ့ဒီကံပါမှာပဲအဲ့လိုဆိုပြီးတွေ့ကြည့်သောတဲ့အေးအဲ့ဒီတည်းအမောင်တို့တက္ကသိုလ်ကသူတိမတ်တဲ့လူတွေတရား
ဒီလိုရပါရတဲ့မြတ်ပညာရှင်ဘုသူပြည်လာနေတယ်အခုဘယ်မှာနေတဲ့ဘုသူဓမ္မနေတဲ့ဆိုတာသေတို့သိကြရင်မဟုတ်ကြီးညွန်ပါလားအာဒီချမဟုတ်သူဒီမှာလူတွေလေးဖြစ်မယ်အဲ့လိုလေပြောလိုက်ရောဒါထောင်ရတဲ့ပုဂ္ဂိုလ်တွေကဟာမြတ်တာကြီးကျူးတရားလေးတော့ခဲ့တော့တာပဲ နေဘူးအားလည်းလူကြီးကလည်းရှင်ဘတ်တော်တော်အဲ့ဒါနဲ့ဝန္ဒစကားဆိုတော့မပြောကြတဲ့တရားတရားမိသူပြောလိုက်ပါပြောလိုက်ပါဒါနဲ့တော့သူတာဝန်ရှိစေတတ်တဲ့လူတွေကအတိရာဟောကြီးတယ်သင်္ခါတုရာသူဒီမှာဆိုတာမျက်လုံးမြင်ပါတာဘယ်လိုလဲမို့တိဟုတ်တော့ဒီကဆရာကြီးဒီပညာသင်တဲ့ဗျာအဲ့ဒါအားမရလို့ဆိုပြီးတော့ရှင်ဘိဇေကဗုဒ္ဓတို့ကသွား အဲ့ဒီမှာသင်္ဟောတရားကျင့်လိုက်တာပြည့်စုံကဗုဒ္ဓတရားဆိုတဲ့ဟာတို့တော့ဘယ်မှလဲကွာငါဘုရားအလားကောင်းပြီမဲ့အခါနောင်းသွားပြီဘုရားအခုကျွန်တော်တို့စီရီတေတရာတရားမဟုတ်အဲ့ဒီသုတိမဟောတဲ့ပိဋကဗုဒ္ဓရဲ့အယူတွေကိုသာမဏေသွင်းပြီးတော့စီရီကျင့်ရတာပဲဘုရားဟာအဲ့ဒီကမှပြိတ္တနေထိတဲ့ရွှေကြလို့ တဘောလုံးတော့ဘဝလာသံသံနဲ့သမိတွေ့ရတယ်ညောလင်းကတဲ့သူတေခာညိုချုပ်ဝေလျာမိတကလာတော့ကနာဝံပြေရုံရှာပြေပုဒ္ဓသံတိကံဩဒါယသနာသမာမိတေဟိသီလဝရံဘိယဗုဒ္ဓပါငိယွင်ွင်အချင်းချင်းသွက်ကဗုဒ္ဓတော်များအာသိအမဲတော်အဖေလို့ခေါ်တဲ့သာသီ တော့ကတာဟုတ်တွင်တို့တွင်ပြရလို့နေပျော်ကိုဤမှာဘူးပဲလွားနေတန်တဆူဝေတော်ပါလေတော်လေးကိုအာရုရှာစီနေတော့ဖတ်ခဲ့ပါရဲ့တဝဟုတ်တတ်တာဒီနိဗ္ဗာန်ဝေသောနမငါကြွတော်မူသောရှင်မယားဤတတိကံကြီးလင်းသာရှင်ချေတော်ဤသောအကမာပြီအဆွေးကိုအပူလို့ဟော အချွေးကိုအပူလို့ပြောင်းလာခြင်းအပူရုပ်ပဲနဲ့တုတ်တုတ်နေသွားရုပ်ပြပါလို့ဒီသဘောရအမလီဒါတော့မဘိဇေကဘုရားချစ်တာတော့မှာမာယေတန္တာဒီလိုရှိမိတော့ရရှိနေတယ်သူနာအသက်ဆောင်မယ်သူတို့မှအောက်မထားပါလားဘုရားကြီးတော်မှာမြတ်သာကိုအေးတွေ့ရမြင်လို့တွေ့ရခုနဲ့ပြောဖို့ဤမှာဘုရားလည်းတတ်တာဆူပေ သောကာရီတို့တော်နေကိုရှိပြီတော်လာခဲ့ရတယ်အခုတော့ရေးအိတ်နဲ့အတွေ့ပဲနေဘုရားလာတဲ့လူယေဝဆောက်တန်တယ်လို့ပရိနိဗ္ဗာန်စာမီလို့ကြားရသဖြင့်ဘုရားအမိလို့ဘယ်လိုကြည့်ရမှန်းလဲသာတော်ရဲ့ဒါကြောင့်သောကသဝမိတို့ကြံမြတ်ဘုရားသာသနိကဩဋ္ဌာယသနာကမ္မမိတေတိသကိလာဝရ ပြာပုဒ္ဓဘာဂိယွင်အချစ်ချစ်သက်ကဟောတော်မြာအာသနာကိစ္စပြောရတဲ့နဲ့ဆွာမှုဝေရရောင်းပါနေရမြတ်မှာဥထာယမကြလာမှုသောတိသွာသာထရင်မောနာဂီလာသိမ်ွေးပြောပြောင်းနာမကြောင့်အောင်ကျွတ်ကြောင့်ဟောပြပြထသောဝရံဘုဝေအာထာယမြတ်လာသွာသောဓမ္မမေဖို့ဆိုင်ရာ ဒေသနာအယျယခရတော်ထွတ်အမြတ်ကိုဒေနေဟိဒယကာယီလွန်ဝေသောစာရည်ခြင်းအမြတ်ချင်းဖြင့်တိုက်ပြီးကမနောစိတ်အောင်ဟောမိန်တော်မူပါဦးလားသာတော်ဖရာ ခန္ဓာမိကျိုးတယ်လို့ဆွေမျိုးတိုင်းနေရာလဲမောင်ဆွေတင်ခေါ်ရပါဘူးရဲ့လို့မှားကြအဲအခုကြတော့ချင်းများကပြန်မပါတပည့်တော်ဆွေမျိုးတိုင်းတွေကိုဘယ်လိုများပြတ်တာပြရမှာလဲမောင်ဆွေတင်မှန်သွားလဲလို့ပြလိုက်ရင်တပည့်တော်ဘယ်လိုဖြစ်ပြရမှာလဲဗျာအေးတော့ကလေးတော်လေးကို ရွှဲပွေပြီးတော့မျောလင်းရဲ့ကြည့်စွာဒါလေးမြတ်တရားရဲ့ယေဝံမရေအီယောဟေလို့မျောတွေးကတကယ်လာခဲ့ပါတဲ့သာတော်ဗျာသာတော်ဗျာအခုတော့ဖာကင်နာအတော်မမျောလို့
ยังกันปิรจิมุจิโนปิญญาติเมสุอกุโรติเนจาโตเปียวสุราโลเวเอโกตะกะโตเนบามาเปมังโหบารันติยอกะเดเพอกุนานะเปทาควะอาชะตะตะโลอาเปกวะจาติยาปาโบราชิเมอาทนาไกตะเมอาติเนเลวาวกวยะเลยอบานิยะเมมาอุทายะมะจาระบะโสเนสวาตะทะเมโบ ตังกิรันไตเวปโยปโยนัมยังอองจุจองวอปะมีเพทาโตวะระโกเวอัตถะยะยะระสวาโตธัมมังเมกุไทยะติตะนายะยะนิยะโตโทอะเมหะโกติเตหีนายะกะอิตะนาเวโกอะเมกะปุมะปวายะอองจีลูโหจะโรวะอุนาอะชิมะยะ ပြီးတော့လှူချပြီးတပွဲဖြစ်ဖြစ်ဒီတကားလာယေမစီတိကိုကြီးချမ်းမာတဲ့ဘောအေးအဲ့ဒါတော့သောပြီးတော့ဘုရားတော်ကပြည့်တော်မှာဟဲ့ကုထာတကောင်းပဲဟာဘုရားရှင်လည်းတိုင်းနောက်ပြန်ရေးဆက်တော်လည်းပဲနေလို့မဖြစ်တက္ကသူကမြန်အောင်ပါပါလားလို့ပြိတ္တာကြီးသူဒီမှာဒီကဘုရား ကိဝတ္တသိတော်ယေမေမောမြတ်မိုက်ပေါင်းလေးတွေထုတ်ခဲ့ပါတယ်။တန်ရှိဟုသူပေါ်ဘာဘုသောတန်ရှိဟုသူပေါ်အေးကောင်းမှာပေါင်းလာတဲ့ဘဝနဲ့တော့ပါရည်ပါနဲ့ခုဆွွှဲပြီးတော့သာသဝေသူဒီမှာကိဝတ္တသိတော်ပန်းလို့ပြန်ပူတော်တယ်။ဘာနဲ့ပူတော်တယ်။ဘာနဲ့ပူတော်တယ်။အေးနဲ့သိတော်ယေမေမြေမေဖုံးမသားရအောင် ကြရနဲ့ရင်ကိုယူပြီးတော့လည်းဒီတာဆွပြမယ်။ဒါရဲ့တာတရှင်ရဲ့မျက်နှာမြင်ရတဲ့သူရဲ့ဘေးကအားအမိမပါမပါလာတာမဟုတ်။ထောင်းမွန်သားမလွန်နိုင်တော့အဖေကိုဝေမယူနဲ့တော့ဒါအဖေတတ်သောသမျှတို့ပြီးတော့တန်ရှင်းလုပ်ပြီးပါနေတဲ့ဘုရောသည်ရည်တိတာဆွချမ်းသည်ပြီးတော့လည်းပဲခေါင်းမှာပေါင်းတာတဲ့ဘုဘွားလေးကို မြေသူသူငါငါမြေသူသရထိုင်ရအောင်ဆိုပြီးတော့ကုတ်ကပြုတ်လို့ရလူပါတယ်ဘာလို့လဲအေးအဲ့ဒီတော့ကုတ်ကပြုတ်လို့လူပြီးတော့ဘုံမှာခြိလာတဲ့ဒီလေးကိုလေးတိုင်းနဲ့ပြုတ်ပြခံသွားရအောင်သူတိမှာပြေစင်ကဘုရားခင်ဝင်ဒီစိတ်တော့ယေမြမခံရဲစွာရှိပြီးတော့လူပါတယ်သူကမြတ်အသက်ရှင်နေတွေ့ရမယ်ထင်လို့ကြွတဲ့ပြည့်ချင်းမှုဘာမှပါမလား တဏိပြောရဲ့တကူရောအဲ့ဘောပါပါလေဟုတ်ပါရဲ့အေးဒါကြောင့်သာကလည်းမြေတက္ကလည်းသာယေသာယေအာဝတိဆွန္ဒနာမမကလျာသင်္ကန်းလေးတည်းမှမလူရရည်လီတမောင်းမှာမတက်ရအဖေနဲ့ဖြူဆုံးမှာမဟုတ်ပါဘူးသာယေအေးအိုရလာရမှာဘာမှမပါလို့တခါကြီးပေါ်မြဆိတ်လိုမချမ်းမဖြစ်ပါနဲ့ဆိုပြီးတခါလာ นิโยไตตามิจงมากังปารโตตกะธานิยาตาสีโตตังขมาเปหิอยังปิสิมะวนนาโลกะเปียวๆอะลองไปกาถาบ่นิโยไตตามิจงมากังปารโตตกะธานิยาตาสีโตตังขมาเปหิอยังปิสิมะวนนา ပြာမောတာဖာကြီးရင်တွင်ချင်းချင်းထက်ကူအားတော်များဓမ္မကံပါရဏပြီဘုံနဂရပြည့်ကျင်းယူနေရမည်မရေကျော်သည့်ဇေလောရှင်မြတ်တို့ဤပါရတော်ဒီလင်သာရှင်ချေတော်ရင်မှာတက္ကဓာနီယဝီမောင်းမိုင်းရုပ်ဆိုင်တဲ့ဆိုသည့်တိုင်းမြို့ရွှေသည် ဒီအောင်ဆိုသည့်တက္ကသိုလ်ကုထာနီတို့နေရတိတ်တာမိသာတော်ကအဟုတ်ရှိတော်တဲ့ဆုံးတဲ့ကအသက်ပေါ်တော်ခွဲထွက်ကချမ်းသာ၍မြန်သွားရပါတော်မေသာတော်ဖေယ။ဒါကြီးမခွေးရင်မခွာရင်ဖြစ်ပေမဲ့ကုထာနီမဟုတ်ပဲအမှုရွှေလဲတိုင်းနောက်ကန်းဆွဲတော်လည်းပဲ
Jadi cahaya jaga itu lebih ku pagi tiada rumah siapa yang pagi tiada rumah siapa yang tahu. Diudita minum aga para tu tegarannya tak cedok kembali. Biar bawa pagi mencuci juga hutan romya. Dolan di kalah kata mayama sabi jiwa di dayati tadi adi. Nama topi sika Hayima topi budul jem Shaujim bi agaywe sika di kenya Dano da Abyubo amay tenalo Amiya binyo yese di Dana matra utato de to abye do thago Dome hirwa dugo jimdana Shime adro di Kamame hiraya gaita na wego Angega มาปวายาจีรุตนาเพลรดมุบาตาโรพะยาดีบวรจนุกะอภิเตงะตาดาบิมนะบวรอาลีนีโสราชียะเจทะเมทวาลายะนิโทจาเนี่ยติงะละเทพิเตกะภิเมจนุกะละตาภิเรกะภิเม ตาเมจะเมยกุวะมาโรไผ่กะตุตุเจตาลีกะปิสิตะพุทธะเจติบิโพเอไคกะวะจิกะมโนตาอะกะมิเมอะไสกะสะมิมะเกเรปิฏิชิวิเมยุนะอ๋อเจตตาวิเมยุนะเอระยะตัตติโรตะขะมาเปหิอะยังปิสิมะวะนะนะ ปิยตุตตะภาเกยินตวินชิชิสะกะโหตาโรมยะอะยังกายวะติมนะติภิเตจีวาสินยะกุกะโตกะโรละยะเจติปิสิมะวะนะนะคุวะวะปิสสะปันเมตานะนะชิโรเยนัยโอสิงหาชีกะเวอะมีตะกะโรละยะเจมาตาโร ภาษาเรียกว่าปรมัตถ์ที่อยู่ที่นี้ว่าภูมวะอุจฉาปิรจีโรยะจิตตะเนี่ยตะนันนี้ไปรออีตะเกรออเวยะไตบวบวะสัตติมาเกเนี่ยอะเปกุพั่นโตติกะกุสุราเนี่ยจีจีนี่ๆเนี่ยอะเปทํามาปิบิตาเยเปทํามาปิบะปิถ้าอย่างเนี่ยภูมวะมาเพียงเอปุตตะนี้ก็อุจฉะยะละหาน้อมซ้อมแม้ ลูกสงเจียไถ่มาโมบิตะกาลายูจูญาณุราณีศีโกกระณวะวาริตาโรพะยาญาติออกป้องไล่จอกปริตติเตนขะปุญนาติโกตมะพะยาอะลาเตยัสสะยาสิริโรอิอะตเวมาฐัตโตอะจิเนไกวะเตเอราโกตมะพะยาอะลาเตนขะปุญนาติโกตมะ ตาลอเปติกะพุทธะกะบวชสงฆ์นี่หมดตู่บรรดาหลุเปียวหลุเนี่ยอะนิมาเตยะเมโซปาสนัยโตกะจิตาโรเกตามีเตตะชินะปวยดิมิโรอาจิเจตะขันธะเรงาเยกุโนกันตะบาโนจอกชินะอมันนะกะอะนโนโกมายะกะตุเยระโกนิโซอะทุโกแลมะหุงาเมยะเยระโกนิโซอะทุโกแลมะหุ တကယ်သာသာသူသိမှဖြစ်ကြဘုရားယင်းမြတ်မြတ်ပေါင်းသုတ်တယ်တော့ဟောဒီရာဇဝနေမိတကနာဝိသန်ဒီအတိ64နှစ်မှာယောက်ကြီးယောက်ကပြင်းရည်တိမြတ်တို့ဖဲ့တဲ့တန်ရှင်ကုသိုလ်ကြောင့်ဖြစ်တာ။ဘာကြောင့်ဖြစ်တဲ့မဟုတ်ဘူး။အေးမြတ်တယ်နောက်ဖဲ့တဲ့တန်ရှင်ကုသိုလ်ကြောင့်ဖြစ်တာတဲ့။ဒီကုလကဘုရား ราชวาสในเวทานิที่6แต่ไม่บัณฑิตก็ได้สุโยมมิตรกาลอยู่เพียงเพียงเล็กๆเท่านั้นเอราดิชื่ออาหารในนาการะโลกมัยยะคตะจะปิมานะริวาตุยะตะโกแล้วก็งาเปียเยกุติโตแล้วก็งาเปียติดทับอุณาชิเสตุติมาปิติกาชิอิจิโรยิมิมาต้องมายิมะตุเยกุโตช่วยปิรอบุโลกะยะเลกุโตยะอสวาเมนะ
Payan juara ya. Ina dalam orang diwade bidok. Wita lini cua cina de agar wita lini nena. Bagaimana kita mau yang ada? Naga kalau bumbanya kat dia bermaju boleh mau, kami aja boleh mau. Siapa yang kami ada tak pun ada siapa. Tuhi mampu dega pada ini ma, mewil mukung ni mata ya aw. Yesus jadi aju sebere. Naga kalau bumbanya kat gula, ayah gula. ตุเรนะเตเจกะพุทธะยิเมมิวเมนพุทธิมะทายาอิสุสยังเนเรอะจูมายะอีโกระกะเปาะกะบีอะตวะมะพะยาจีวิโรนะเลยะหันนะตะวะนะเลยอะเมญญะโนพะยาจีวิโรนะเลยะหันนะตะวะนะเลยสานะตะโบโตบิโรมาอีนะวะระนิโรนะเอนะกะกะโนโกมัยยะคะติอะติอะติโกวะยะติเกอะระหะนะตะมะกะมะ ไอ้มาชี้ชี้เนี่ยโหดรีๆปุ๊บมาเนี่ยทําไมไม่ชี้จ๋าล่ะงาไม่อายะตะโกดะหมอบะลุงนึงก็จะไปมาเรียตะโกดะหมอสินเนี่ยเนี่ยก็บ่น่าจะจริงอ่ะตุ๊ดิมาพิธีกรรมบ่น่ะอายุตะไปคนที่เสียรอบทีละนี้ดูแค่อะอยู่บ่อยู่ล่ะอยู่เออตะโกดิลิมาลุบิรณีราก็ตุ๊ยเนี่ยคําบ่บวชนี้โกกาปิ๊ดลุเนี่ยอยู่ได้อะอยู่จริงอ่ะ โหรงก็เพิ่นบ่มาเปล่าตากาละเมียนๆบ่ต้องเต็นแน่ปานยีเจกาละเวลาเนี่ยพี่รอบ่มาอุตส่าห์ดีกว่าก็ไปรู้แต่ทีเลี้ยงก็ดูแค่ถ้าเป็นเลยลูกอนุมาปู่ก็ขึ้นตาเกณฑ์เนี่ยพญาเปติกาพุทธะสระพญาอเนบ่เนาะตมตมุทธะก็พญาอจีบ่ เอ้ยถ้าเจ้าเนี่ยไอ้อนุภาพปู่อีตันเส้นผู้เจ้าดูเด้จุลุเพ่เด้อนี้เนี่ยเนี่ยเนาะกุโลอีอโจแจ่ขึ้นไปเด้อโหลมาตาทุกขะปริสาทะมัตติเสวิบุรันทุกขะสะลีมาตาทุกขันติโรตมตะวิบุรันทุกขะโหดอลิยุสัจจะยรณมังสิริตะพระตุอยู่เพียงธรรมนะไปด้วย มาตาทุกขะปริสาทะอนิงแหมะมะเปาะปะดอกติโลกะอิฉันทาลีโกนาวิยิญญะญุสุนุไลยะจิญญะวิบุณันทุกขันทุกขวะนัพพะเปมะมะหวะนิเมสิงวะมะกะตะมะโกเปนิพพานตะยอมเปญโยมีไลสวะทะอะตอวะระโกเวอะตะยะตะนะทะอะตอ ทุกขะฉันตาทุกข์ฉันตาญาติโกเอเสอะกัมมิญาโลสิติภิญอะวะระโกเวอะตะยัญญะตะสวะโตทานังปิคันสุจะตุนานิโกเรทานานิยะโกดะนะนุเสระนาตุมมะนิจิทายิจุสาปะตวยลุระไนยะวาติโกตะติ ဖြစ်သူပြည့်ပြီးသာသနာပိတ်ရွယ်အဲ့ဒါဘုရားကလည်းမာရီလည်းပဲမိမိစွာရှိခြင်းများသို့ပြီးတော့လူတန်းရတယ်အဲ့တော့ဘုရားအလောင်းတော်သင်္ခါပုံနာဖြစ်စဉ်ကသူတိမယဟန္တာစီရီကိုလူခဲရတယ်မပြောတော့ွယ်လေးရတကယ်ဘုရားတစ်ခုမှာသမိုင်းဝင်ပွားကြီးသုံးမှာတစ်ခုအပါဝင်ဖြစ်ခဲ့ပါလေ มาเหรอเออมีมีจินตนาการแล้วแต่ท่านแม้ดูว่าอุทุวานะตาขึ้นมาอนุภาพบ่บ่เปล่าจักมาโลดูพะยาไม่เหรอเออศีลนาได้จริงๆนะทุกข์ก็รู้แล้วเอ้อราเนี่ยพ่อใหญ่ธรรมมาเนี่ยกูเจ้าอาญาจริงๆเนี่ยแหละตับมาได้พะยาได้มีตัวไรก็ตระยุบปิตะกาละชิกูไรเนี่ยโดยอนุศีลเนี่ยไม่เปล่าปะไหนอ่องต้ออจุริไม่อยากล่ะ เออเราก็บอกไปแล้วคราวนี้มามาทุกข์อกุโลภิญญ์ได้อยู่สัจจะยะนะมาเอาจิตรอญาณนี้ก็โลอัตตะภัตตะนิพพิโรจานามุตุตะกาลัมมะฤอัตตุมันเตสังเวจะเพียงไนกะเอกะอปายไนจะมาฤโลเสนาญีขွဲเอตัตตะนะมัตติเนนิปริตายิตอลาภิ
ဘုရားဘုရားအခုတော့ lazy ထူတာဟုတ်လား
ကြည့်ကန်နဲ့ရေဘူးလီမူမနဲ့
bivajo dilivo chanai jana mya mya aku kembali dah chanai nasi dia kau mya mya ma jika ma sebu siapa duwe le duwe มุดมาอีกป้องมาเลยเนาะพี่น้องโอ้ใช่ครับครับพี่ครับป่ายาเอ๊ะอะไรพวกพี่พวกพี่ล่ะใกล้สุดยอดกุมนี่กุมนี่โกกะนี่โกนี่อีนี่ชะกะนี่อีนี่ชะกะนี่โดนแท้โดนนี่โดนแท้โดนนี่ชีไหยอจะโบยอ ตัวโพธิ์ปุญโญอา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 ตัวโพธิ์
Thank you.